န်တာတို့တေလွမ်းသူစိတ်မှာကြည်မိကြည်ခွေရင်နေစေသူလေးကိုယ်လွမ်းလို့လွမ်းလို့သူကနေကြည်ငူရှာရင်ဆရာတွင်မဝဲညာကင်းနဲ့နဲ့မိမဆက်နိုင်ဆွေလျက်မိုင်လူနေမလားလွမ်းသူစိတ်မှာကြည်မိကြည်ခွေရင်နေစေသူလေးကိုယ်လွမ်းလို့လွမ်းလို့သူကနေကြည်ငူရှာရင်ဆရာတွင်မဝဲညာကင်းနဲ့နဲ့မိမဆက်နိုင်ဆွေလျက်မိုင်လူနေမလားจิตตุติเสตวยิตะมะดีบวะมาป้องยามุกะมะปานยองนอกเจนนี้ยิกูดาผิมีอติกูชาปโยนีวาลีกูดาล้วนสิผีบะเมกูดาล้วนสิผีမင်းနဲ့ကိုနဲ့တနည်းအားဖြင့်ဝင်းနေရပါမယ်။ကိုရင်ထဲမှာတော့အလွမ်းကြီးရှိနေသေးပါလိမ့်။ဒါကြောင့်မို့မင်းလည်းကို့လိုပဲလွမ်းနေမလားဆိုပြီးညာတွင်နဲ့နဲ့ကိုအိတ်ဆက်တဲ့အိမ်ယာတွင်မှာမိစ္ဆာမရနိုင်ခဲ့ပါဘူး။ဒီဘဝမှာပေါင်းရမရှိတော့လို့မင်းလည်းအစ်စ်ကိုရှာကံကြမ္မာတပတ်မှာပျော်ရတာနေခဲ့ပါတော့အချစ်။ဒါကြောင့်မို့ကိုယ်ရင်ထဲမှာလွမ်းနေတဲ့လွမ်းစိတ်တွေကိုတိတ်တိတ်လေးပဲဖြေပါမယ်အချစ်ရဲ့။တိတ်တိတ်လေးပဲဖြေပါမယ်။တန်တာတို့တေလွမ်းသူစိတ်မှာကြည်မိကြည်ခွေရင်နေစေလေသူလေးကိုယ်ကိုလွမ်းလို့လွမ်းလို့သူကနေဆရာတွင်မဝဲညာကင်းနဲ့နဲ့မိမဆက်နိုင်ဆွေလျက်မိုင်လူနေမလားကိုယ်တွေ့တွေ့ပွားမိချစ်သူတည်စေဒီဘဝမှာပေါင်းရမှုကံမပန်းရောင်နောက်ကျန်လေးရဲ့ကိုယ်သာဖြစ်မီအစ်စ်ကိုရှာပျော်နေပါလေကိုယ်သာလွမ်းစိတ်ဖြေပါမေကိုယ်သာလွမ်း